Mình là bác sĩ thì đây tôi đã tham khảo thì có một steroid doses in internal medicine mô ta truy nên tôi đã bị tham khảo so the steroid nepotism cause asthma, COPD, septic shock, blood donation, so but one more to get the baby. We are the COVID-19 meningitis case, the mouth, blood donation, but two more to get away. SLE, rheumatoid arthritis, and anaphylactic shock, DMR, blood donation, so we are the baby. In so the steroids, the equivalent dose, the one off. He must be pregnant alone 5 mg. The needles in a tabio, genet, see you, he thought I. The need to in Yamaro, me time prednisolone, prednisolone, in Yamame. Me time prednisolone, injection or infusion in a tombiro, the prednisolone, prednisolone, already in a tomae. Dose the arrow through a thing of power. The mass we, me time prednisolone, 4 mg. Prednisolone 5 mg ni so tem kwa pa pyo prednisolone a le 5 mg dia le 5 mg so ba sa mu chiu pyo kha ja ro di standardized formulation steroid dose ni ni le pin pyo pya chin ma le steroid dose de wo yu ya a pin 5 myo khwe tha ba le low dose medium dose high dose very high dose ne pass therapy so pyo kho ba le low dose ra less than 7.5 milligram prednisolone equivalent at day wo kho chin phit par de pyo de 7.5 ne 30 ja le so yin medium dose lo kho me high dose ga 30 ne 100 ja phit pyo 100 at the so yin very high dose lo pyo lai pyo de 250 at the so yin no pass therapy ini ne pay daw lai ဆိုတော့ SLE မှာဘယ်လိုသုံးလဲဆိုတာကိုကြည့်ကြမယ်။အဲ SLE ဆိုတာကတော့ကုလုံးပြည့်တဲ့အတိုင်းပဲသူကတော့ဒီ autoimmune connective tissue disorder တစ်မျိုးဖြစ်တယ်။အတွေ့အများတဲ့ symptom တွေကတော့ဒီလိုမျိုး malar rash တွေပြီးတော့ discoid rash တွေနဲ့လာမယ်။ပြီးတော့ကကြတော့ဒီ renal phenomenon တွေနဲ့လာတယ်။နောက်ပြီးတော့ဒီလိုkidney မှာဆိုရင် nephritis တွေဖြစ်တတ်တယ်။ပြေခါကြတော့ brain မှာဆိုရင်လည်းဒီ neuropsychiatry lupus လိုမျိုးတွေဖြစ်တတ်တယ်ခြားမှာဒီ system တွေနဲ့ထိရတဲ့ပေါ့နော်အဲဒီမှာဆိုရင်အဲ Google corticosteroids တွေက one of the mainstays of treatment ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ anti inflammatory effect ကောင်းကောင်းရတယ်ပြီးတော့အရှင်မြန်နေအဲဈေးလည်းတသာပြီးတော့အလွယ်တကူရတယ်အဲဒါကြောင့်မလို့ one of the mainstays of treatment ဖြစ်တယ်ပြီးတော့ခါကြတော့ဒီ severe cases တွေမှာဆိုရင် severe cases တွေမှာဆိုရင်လေဒီ Google corticosteroids ရဲ့ mechanism ကိုဖြစ်တဲ့နန်းချီနှုန်းမဲ့ pathway ကိုသွားပေးနိုင်မဲ့ dose မျိုးပေးနိုင်နေဆိုရင်ပို့ပြီးတော့ side effect နဲ့ပြီးတော့ chronic damage တွေကိုလည်းအဲရှောင်နိုင်မယ်ပေါ့နော်အဲ့တော့ကြောင့်မလို့ severe ဖြစ်တဲ့ဆိုရင်မိသားစု prednisolone ကို pass therapy အနေနဲ့ပေးပြီးတော့မှအဲ prednisolone orally ကို dose ကိုတဖြည်းဖြည်းချင်း short တဲ့short ရဲ့ plan တိုင်းပေးကြလေရှိပါတယ်။ပြီးတော့အဲ့ခါကျတော့ဒီမှာဆိုရင် SLE ရဲ့ symptom လေးရှိရဲသူတို့မှာဒီ steroid dose တွေကိုဘယ်လိုမျိုးတွေပေးလဲဆိုတာကိုအကြံပေးပြပြပေးပါပါမယ်။ဆိုတော့ဒီ mucocutaneous လက္ခဏာတွေပေါ့နော် malar rash တို့ discoid rash တို့လိုမျိုး symptom တွေမှာဆိုရင် low dose ပေးလို့ရမယ်။ low dose က20လို့တမန်တယ်ပေါ့နော်ဒီမှာတော့ပြီးတော့ moderate လေးပေးလို့ရတယ်အဲ describe rash ကိုမှအရင်ဆုံးရဲ့ဆိုရင်တော့ဒီ high dose တစ်ချေပေးလို့ရပါတယ်ဒီကတော့ mucocutaneous symptom တွေပေါ့နော်ပြီးရခါကျတော့ဒီ joint problem တွေဝင်လာတဲ့ arthralgia arthritis တွေဖြစ်တယ်ဆိုရင် low dose လောက်ပေးလို့ရပါတယ်အဲ myositis တွေကတော့မြန်မာနိုင်ငံမှာရှားတယ်လို့သိရထားတယ်ပေါ့နော်ပြီးတော့ခါကြတော့ constitutional symptom တွေဖြစ်တဲ့ fever လိုမျိုးလာရဆိုရင် low dose ပေးလို့ရပါတယ်
နောက်ပြီးတဲ့ခါကျတော့ဒီက nephritis case တွေပေါ့နော် nephritis မှာဆိုရင် WHO class 1နဲ့2ဆိုရင် low dose ပေးလို့ရတယ် moderate dose လည်းပေးလို့ရပါတယ် low dose မြောက်ဆို moderate dose ပေးမယ်ပေါ့နော်ဟုတ်ဘူးဒီ stage 3 4 5ပြောင်းနေပြီဆိုရင်ကျတော့ဘယ်လိုပေးလဲဆိုတော့ high dose or fast therapy အနေနဲ့ပေးလို့ရပါတယ်ဒီမှာပေးကြတာတော့ fast therapy ဆိုတော့250အထက်ပေါ့နော်250အထက်ဆိုတော့900 1000 mg လောက်ကိုပါတယ်1 to 3 days လောက်ပေးကြပြီးတော့မှ dose ကိုတဖြည်းဖြည်းချင်း high dose ကနေတဖြည်းဖြည်းချင်း short သွားလေးရှိပါတယ်ပြီးတော့ခါကြတော့တခြားမိသား organ involvement တွေပါလာပြီဆိုရင်လည်း high dose of fast therapy ပေးမယ်ပြီးတော့ဒီ neuropsychiatric lupus ပေါ့နော် status epilepticus လိုမျိုးတွေဖြစ်တယ်အဲ့လိုမျိုးဆိုရင်လည်း fast therapy ပေးပြီးတော့မှ1 to 3 days ပေးပြီးတော့မှ dose ကို orally ပေးပြီးတော့ three weeks shot မျိုးလိုလိုရတယ်ဒါမှမဟုတ်လဲဒီ lupus headache မျိုးလာရဆိုရင် moderate dose ပေးလို့ရပါတယ်ဒီဥစ္စာကတော့ lupus nephritis ကို attempt treatment strategy လေးပါအဲ့တော့ severe case ပေါ့နော်ဖြစ်တယ်ဆိုရင် class 3 or 4ဒါမှမဟုတ်ရင်လည်း5 plus ဖြစ်တယ်ဆိုရင်ဘယ်လိုပေးလဲဆိုတော့ induction therapy ဆိုတဲ့နည်းနဲ့ပေးပါတယ်ဒီမှာဆိုရင်ဘယ်လိုပါလဲဆိုတော့ induction agent နဲ့ moderate to high dose group corticosteroids တွေပါတယ်ပေါ့နော်steroids မှာဆိုရင်ဒီမှာသူပြောထားတော့ IV methylprednisolone ပေါ့နော် methylprednisolone ကို250နဲ့1000 mg ကြားပေါ့နော် per day for 23 days ဆိုတော့ fast therapy ကို1 to 3 days လောက်ပေးရ follow by oral light ပေါ့နော် oral ကတော့ 0.5 to 1 mg per kg per day maximally က 80 mg per day ပေးလိုက်ပြီးတော့မှတဖြည်းဖြည်းချင်းထိပ်ပါလို့သွားရင်ပြီးတော့အဲဒါကတော့ steroid regimen ပေါ့နော်ပြီးတော့နောက်ထပ် induction agent နေလိုက်မယ်ဟိုမှာဒီ mycophenolate mofetine cyclophosphamide လို့လိုက်တယ်ပြီးတော့ kidney protective measures တွေလည်းလုပ်မယ်ဒါတွေပေးပြီးတော့မှ3 to 6 months မှာ follow up and copy ကြည့်မယ်stable improve ဖြစ်တယ်ကောင်းနေဆိုရင် maintenance therapy ပေါ့မယ်steroid မဖြစ်ဘူး disease ကပိုပြီးတော့ဆိုးလာရဆိုရင်တော့တခြား alternative induction therapy ကိုပြောင်းမယ်ပေါ့နော်ချားရည်ကြည့်မယ်ခေဒီဥစ္စာကတော့lupus nephritis မှာသုံးတဲ့ steroid ပုံစံမျိုးပေါ့နော်နောက်ထပ်ကတော့နောက်ထပ် disease rheumatoid arthritis မှာဘယ်လိုသုံးလဲဆိုတော့ကြည့်ကြရအောင်အမဆိုရင်ဒီမှာ glucocorticoids ကိုသုံးနေပေါ့နော်ဖယ်နီယာမှာသုံးနေဆိုတော့ပထမဆုံးအနေနဲ့ဒီ early disease မှာ severely active လည်းဖြစ်နေရပေါ့နော်အဲ့ဒါဆိုရင် initial treatment အနေနဲ့ steroid ကိုစပြီးတော့ပေးလို့ရတယ်ပြီးတော့မှတဖြည်းဖြည်းချင်းရှောင်နေပေါ့နော်ဒါမှမဟုတ်ရင်ဒီ patient ကသိမဆိုးအဲ့တော့ NSAID trial ပေးထားရပေါ့နော်ဒါပေမဲ့အဲ့ဒီ trial နဲ့မသက်သာဘူးဆိုရင်အဲ့ဆိုရင်လည်းဒီ steroid ကိုထည့်ပြီးတော့ပေးလို့ရပါတယ်ဘာလို့ steroid ကိုဒီမှာသုံးလဲဆိုတော့သူတို့ကအရှင်မြန်နေပြီးတော့ခါကြတော့ control symptoms ကို control လုပ်တဲ့အခါမှာလည်းကောင်းကောင်း effect ရှိရပေါ့နော် effective ဖြစ်တဲ့အဲ့တို့ကြောင့်မလို့သုံးကြတယ်အဲ့တော့ steroid ကိုပေးမယ်ဆိုရင် bad dose နဲ့ပေးမယ်ပေါ့နော်သူကတော့ဒီ therapy ကိုစပြီးတော့ပေးတဲ့အခါမှာ5 to 20 mg per day နဲ့စပြီးတော့ပေးလို့ရှိရပြီးရမှပြီးတဲ့ခါကြတော့မှ patient ရဲ့ဒီcontrol ရဖို့အတွက်အနည်းဆုံး minimal dose ကိုရောက်တဲ့အထိတဖြည်းဖြည်းချင်းပြန်ပြီးတော့ရှုံးမယ်ပေါ့နော်။သမို့ရင်တစ်ခါတလေမှာဒီ rheumatoid arthritis တွေမှာတိကသုံးတဲ့ main drugs ပေါ့နော် disease modifying anti rheumatic drugs တွေအဲ့ဒီဆေးတွေပေးတဲ့အခါမှာဒါမှမဟုတ်ရင်ဆေးအဲ့ဒီဆေးတစ်မျိုးနဲ့တစ်မျိုးပြောင်းတဲ့အချိန်မှာလေ short term glucocorticoids လေးကိုထည့်သွင်းလို့ရတယ်ပြီးတော့ control ရပြီဆိုတာ ਨੇ ထိပ်ပါချက်ချင်းလုပ်ရမယ်ပေါ့နော်ပြီးတော့ဒီဥစ္စာတော့ OECM မှာဘယ်လိုရေးထားလဲဆိုတော့ဒီ steroid တွေက symptom ကောင်းကောင်းမြင်မြင်သက်သာတဲ့ inflammation လဲကျလွယ်တယ်အဲ့တော့သုံးကြရပေါ့နော်ဒါပေမဲ့သေချာချာ experience မရှိထားရင်တော့သုံးဖို့မပြောထားဘူး
သုံးသင့်ဘူးသူကတော့ရေပူရအချင်းဘယ်လိုနေရာမှာသုံးဖို့ပြောထားလဲဆိုတော့ flats တွေဖြစ်တယ်ပေါ့နော် exaggeration ရုပ်တရက်အလိုဆိုးရအခြေအနေဖြစ်တယ်ဆိုရင်ဒီ IM တက်ကိုထိုးလို့ရတယ်မိသားစုပတ်စုဆိုလုံးပေါ့နော် 82 120 milligram ထိုးလို့ရတယ်ဒါမှမဟုတ်ရင်လည်းdry nail dye intra-articular steroids တွေထိုးလို့ရတယ်။အဲ့လို IA steroid ထိုးရင်တော့မြန်မြန်တော့တက်သွားတယ်ဒါပေမဲ့ short term effect ပေးရပါမယ်။အဲ့တော့ဒီဟာတွေက long term သုံးဖို့တော့အဆင်ပြေဘူးပေါ့နော်။ဒါမှမဟုတ်ရင်လည်းဒီ oral steroids တွေသုံးမယ်ဆိုရင် difficult symptom တွေကိုတက်သွားတယ်။ဒါပေမဲ့ long term သုံးမယ်ဆိုရင် steroids ဆိုတဲ့အတိုင်း side effect တွေကများတယ်။အဲ့တော့ကြောင့်မလို့ side effect တွေရောကြိုတင်သိထားမယ်ပေါ့။ဒါတော့ OECD ကရေးပြေးထားတဲ့ဟာလေးပါ။နောက်တစ်ခုကတော့ TR deficit မှာဘယ်လိုပြောထားလဲပေါ့နော်။ deficit မှာတော့ဒီလိုမျိုး algorithm treatment algorithm လေးတစ်ခုပေးထားတယ်။ဒီ algorithm ကို manage လုပ်တဲ့အခါမှာဒီ DAS 28ကိုအခြေခံပြီးတော့ manage လုပ်တယ်ပေါ့နော်။အဲ့တော့ဒီ DAS disease activities ကို28ဒီဥစ္စာလေးကိုတွက်တဲ့အခါမှာဘယ်လိုချက်တွေကြည့်လဲဆိုတော့ swollen joints တွေကိုကြီးတယ်ပြီးတော့ tender joints တွေကိုကြီးတယ်ပြီးတော့ ESR တွက်တယ်ပြီးတော့ global health assessment ကြီးတယ်ပေါ့နော်ပြီးတော့ calculator တွေကိုထည့်ပြီးတော့တွက်လိုက်တယ်အဲ့ခါမှာသူရဲ့ score တစ်ခုထွက်လာတယ်အဲ့ score က 2.6 ဆိုရင်ကောင်းတယ် patient remission ရနေပြီပေါ့နော်2.6အထက်ဆိုရင်တော့ patient က disease activity တစ်ခုတော့ရှိနေပြီအဲ့မှာမှာ 2.6 နဲ့ 3.2 ကြားရဲဆိုရင် low disease activity လို့ပြောမယ်3.2နဲ့ 5.1 ကြားရဲဆိုရင် moderate activity လို့ပြောပြီးတော့5.1အထက်ဆိုရင် high activity ရှိနေပြီလို့ပြောပါမယ်အဲ့တော့ဒီဟာကတော့ score လေးတရားပြီပေါ့နော်ဒီ score ပေါ်မူတည်ပြီးတော့သူဘယ်လို treatment နေပေးလဲဆိုတော့အဲ့တော့ rheumatoid arthritis ကို newly diagnosis ရပြီဆိုရင်ဗားရေးစပေးမလဲဆိုတော့ methotrexate ဒါကတော့ disease modifying and rheumatoid drugs ပေါ့နော်ဒီအနေအထားဒီတစ်ခုဖြစ်ပါတယ်ပြီးတော့ steroid ခြင်းပေါ့နော် prednisone လုံးသူ 30 mg daily ဒါရော 50 mg weekly ဒီ glucocorticoids ကို dose ကိုတဖြည်းဖြည်းချင်းအဆင်ပြေပြီဆိုရင် dose ကိုရှောင်မယ်ပေါ့နှစ်ပတ်တစ်ခါချင်းပြီးတော့ 5 mg ထိ5 mg စီရှော့သွားမယ်ပြီးတော့မှနောက်ဆုံးမှ stop လုပ်လိုက်မယ်ပေါ့ methotrexate ကိုတော့လိုရင်လိုအပ်တယ်လို့ 25 mg စီထိုးလို့ရတယ်ပြီးတော့မှဆောင်ကြည့်မယ်ဆောင်ကြည့်ပြီးတော့မှပြန်ပြီးတော့ GAS ကိုပြန်တွက်မယ်ပေါ့နော်တွက်လိုက်တဲ့အခါမှာ3.2 out ဆိုရင်အခြေအနေကောင်းတယ်လူ disease activity ဖြစ်နေပြီဆိုရင် treatment ကိုအဲ့ဒီ time ပဲဆက်ပေးမယ် continue methotrexate အလုံးပေါ့နော်ပြီးတော့ဒါမှမဟုတ်သူက disease activity ကတက်လာရဲ့2.2 attack ပေါ့နော်အဲ့လိုဖြစ်နေပြီဆိုရင်ဒါ DMR ဒီတခြားတစ်မျိုးပေါ့နော်တခြားဆေးတစ်မျိုးကိုပြောင်းမယ်ပေါ့နော်ပြောင်းမယ်ပြီးတော့မှအဲ့လိုပဲ patient က control မရမချင်း DS ကိုရေးဆက်စစ်မယ်ပြီးတော့ခါကြတော့လိုအပ်တဲ့ဆေးတွေကိုဆက်ပြီးတော့ပြီးမယ်ပေါ့ဒါတော့ deficiency ကပြောထားတဲ့ treatment algorithm ပေါ့အဲ့တော့ treatment algorithm ပြီးတော့ခါကြတော့ဒါတော့ RA ရဲ့နာမည်ကြီးယူလာ community အထုတ်ပေးရဲ့ principal ဖြစ်ပါတယ်သူကတော့နှစ်ပိုင်းခွဲတယ် moderate to severe မှာ steroid ကဘယ်လိုသုံးလဲပေါ့နော်ပြီးတော့ low disease ဆိုရင်ဘယ်လိုသုံးလဲပေါ့ဒီမှာဆိုရင်အဲ့တော့ခါကြတော့ဒီ DMRD တစ်ခုကိုစမယ်ပေါ့နော်စမယ်အဲ့တော့ short term glucocorticoids ကိုပေးမလားပေါ့နော် short term glucocorticoids ကို DMRD တစ်ခါမှမတောက်ဘူးရဲ့ patient မှာဆိုရင်DMRD တစ်ခုစမယ်ဆိုရင်ပေးမလားဆိုတော့သူကတော့without short term မပေးတာပေါ့နော် glucocorticoids မထည့်တာကို conditionally recommended ဆိုတော့သူကတော့အဲ့ဒါကို recommend လုပ်တယ်ဒါပေမဲ့ conditionally ဆိုတော့အခြေအနေရပေါ့နော်အခြေအနေရသူက experience လည်းကောင်းကောင်းရှိထားတယ်ပေးတင်တယ်လည်းဖြစ်နေဆိုတော့ပေးပေါ့ဒါပေမဲ့မပေးဘဲနဲ့အဆင်ပြေတော့ပို့ပြီးတော့ကောင်းနေပေါ့နော်အဲ့လိုမျိုးပြောထားပါတယ်ဒါမှမဟုတ်အဲ့ဒါဆိုရင် long term ကိုဘယ်လိုလဲပေါ့နော်သူကတော့ဒီ DMRD တစ်ခုကိုစမယ် long term glucocorticoids မထည့်ဘူးပေါ့နော်မထည့်ဘဲနဲ့ DMRD တစ်ခုစတာကို strongly recommended ဆိုတော့
အဲ့ဒါကိုပို့ပြီးတော့ recommend ဖြစ်တယ်ပေါ့နော်အဲ့တော့ခါကျတော့ဒီမှာပြောထားတာတော့ long term glucocorticoids ကိုတော့မထည့်ဆေးခြင်းမျိုးပေါ့လုံးဝကို strongly recommended လုပ်ထားရဆိုရင်ဒါပေမဲ့ short term glucocorticoids ကိုတော့ conditionally recommended ဆိုတော့အချိန်မီရကြည့်ပြီးတော့သုံးပေါ့နော်မသုံးရင်တော့ပို့ပြီးတော့မသုံးတာတော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဒါဆိုရင် low disease activity မှာဆိုရောဆိုတော့ဒီမှာတော့ patient က glucocorticoids ကိုတောင့်နေရပေါ့နော် to remain at target control ရဖို့အတွက်သူ corticoids ကိုအမြဲတမ်းတောင့်နေတဲ့ patient ကြီးဆိုရင်တခြား DMARD တစ်ခုကိုပြောင်းလာပဲဖြစ်ဖြစ် DMARD တစ်ခုထည့်ပြီးတော့သုံးလာပဲဖြစ်ဖြစ်လုပ်ကြည့်ပါလားပေါ့နော်အဲ့ဒါကိုပို့ပြီးတော့တိုက်တွန်းထားတယ်ပြီးတော့ခါကျတော့ဒါမှမဟုတ်ရင်လည်းဒီပေါ့နော်ဒီ intra articular glucocorticoids ဒီ draining ကို steroid to steroid မျိုးပဲသုံးနေပေါ့နော်အဲ draining ကို steroid ခဏခဏသုံးပြီးတော့ control ရဖို့အတွက်သုံးနေတယ်ဒါပေမဲ့ control လည်းမရဘူးပေါ့နော်အဲ့လို patient တွေဆိုရင်ကြတော့ DMARD တခုခုပြောင်းလာဖြစ်ဖြစ်ထည့်ရပဲဖြစ်ဖြစ်ဆရာဝန်က discuss လုပ်ပြီးတော့လုပ်ပေးတင်လို့ပြောထားပါတယ်ဒါတော့ RA အတွက်ပြောထားတဲ့ဟာလေးပါနောက်ဆုံးတစ်ခုအနေနဲ့ကတော့ anaphylactic shock မှာဘယ်လိုသုံးလဲပေါ့နော်။ anaphylactic shock မှာတော့ glucocorticoids တွေကပထမဆုံး drug တော့မဟုတ်ဘူးပေါ့နော်။ဒီမှာဆိုရင်epinephrine က first drug ဖြစ်တယ်။အဲ့တော့ခါကျတော့ဒီမှာပြောထားတာကတော့ elderly patient က epinephrine ကိုကောင်းကောင်း respond လုပ်တယ်။ epinephrine ကိုစပီးလိုက်တဲ့အခါမှာ respond ကောင်းတယ်။ပြီးတော့ခါကျတော့ချက်ချင်းသက်သာလာတယ်။ discharge လည်းလုပ်တော့မယ်ဆိုရင် glucocorticoids ကို routinely ပေးเสียမလိုဘူးလို့ပြောထားပါတယ်။ပြီးတော့ခါကျတော့ဒါပေမဲ့ပေါ့နော်ပေးချိန်မှာပေးမလဲဆိုတော့ glucocorticoids တွေကို epinephrine ပေးလိုက်ပေမဲ့ patient ကသက်သာမလာသေးဘူး။ပို့ပြီးတော့ဆိုးလာတယ်။ပြီးဒီ hospitalization လည်းလိုလာတယ်ပေါ့နော်။ဆေးရုံတက်ဖို့လည်းလိုလာတယ်။ဒါမှမဟုတ်ရင် patient မှာအရင်တုန်းက asthma လည်းရှိဘူးရယ်။အခုအချိန်မှာလည်း glucose patient ကလည်းရှိနေရယ်။အဲ့တော့ခါကျတော့ sign and symptom တွေကလည်းသက်သာမသွားဘူးဆိုရင်တော့ glucocorticoids ကိုသုံးမယ်ပေါ့နော်အဲ့ဆိုရင်ဘာသုံးလဲဆိုတော့သူက recommend လုပ်ထားတော့မီသိုင်းပရဂနီဆိုလုံးကိုမှာ1 to 2 milligram per kg per day dose တိုင်းပေးမယ်ပြီးတော့1 to 2 days ဆိုရင်လုံးလောက်တယ်လို့ပြောထားပါတယ်သူကတော့1 to 2 days ပဲပေးထားရဆိုတော့ tapering မလုပ်ပေးနဲ့လည်းရပ်လိုက်လို့ရပါတယ်အဲ့တော့ဒီဟာ OECD ကပြောထားတယ်နာဖလိုက်စီယာမန်နေဂျ်မန့်ပေါ့နော်ဒီမှာတော့ယူရကြကြရိုးရှိရှိမဲ့ပြောထားပါရဲ့ airway ကို secure လုပ်မယ်အောက်ဆီဂျင်လိုရရင်ပေးမယ်ပြီးတော့ IV light ထည့်ပြီးတဲ့အခါကျတော့ adrenaline ပေါ့နော်ဒါ epinephrine adrenaline ဒါ ABC approach နဲ့ပဲတော်တာပေါ့နော် A adrenaline ပေးမယ်ပြီးတော့မှ B permethrin chlorpheniramine ပေးမယ်ပြီးတော့ C corticosteroid hydrocortisone ပေးမယ်ပေါ့နော်လို့ပြောထားတယ်ဒီမှာဆိုရင် adrenaline ကို IM ပေးမယ် chlorpheniramine IV ဒီမှာတော့ hydrocortisone သုံးထားတယ်ပေါ့နော်အရှိန်မှာတော့ဒီမီတိုင်း price ဆိုလည်းရတယ်ဒီမှာတော့ hydrocortisone ကို IV ပေးမယ်ပြီးတော့မှနောက်ထပ်ဒီ supportive management လုပ်မယ်ပေါ့နော်ဒါတော့ OECM ကပြောထားတဲ့ဟာဒီကအတပင်စင်မဘယ်လိုပြောလဲပေါ့နော်တပင်စင်မဆိုရင်လည်းဒီကတော့ remove the cause ပေါ့နော်ဖြစ်စေအကြောင်းအရောဖယ်မယ်ပြီးတော့ airway patency အဓိကတင်မယ်ဒီအခါမှာ ABC ပဲပေါ့နော် adrenaline ပေးမယ် antihistamine ဆိုတော့ chlorpheniramine ပေးမယ်ပြီးတော့ glucocorticoids ပေးမယ်ပြီးတော့မှ supportive treatment တွေပေးမယ်ဒီမှာတော့ hydrocortisone ကို 200 mg IV ပေါ့နော်အဲ့တော့နောက်ဆုံးအနေနဲ့ take home message ပြောပြချင်ပါတယ်ဒီမှာဆိုရင် SLE မှာဆိုရင်ဘယ်လိုပေးမလဲဆိုတော့ဒီ skin ပေါ့နော် mucocutaneous symptom တွေပြီးတော့ဒါမှမဟုတ်ရင် joint problem နဲ့ arthritis arthralgia ရရဲ့ fever ရှိရဆိုရင် low dose ပေးလို့ရပါတယ်ဒါမှမဟုတ် skin မှာအဲဆို dry rash တွေဖြစ်တယ်ဆိုရင် moderate to high dose လောက်ပေးလို့ရတယ်ပေါ့နော်ပြီးတော့ lupus nephritis မှာဆိုရင်ဒီ class 1 2ဆိုရင် low or moderate dose ပေးလို့ရတယ်ဒါမှမဟုတ်ရင် class ကမြင့်နေဆိုရင်တော့ဒီ past therapy ပေးပြီးတော့မှ orally
baby oral high dose baby deprivation shock တောင်းတယ်ပေါ့နော်ပြီးတော့ lupus cerebritis ဒီမှာဆိုရင်လည်း pulse therapy ပေးလို့ရတယ်အဲဒါကတော့ SLE မှာပြောပြလဲပေါ့နော်ပြီးတော့ rheumatoid arthritis မှာဆိုရင်တော့glucocorticoids တွေကို short term ပဲသုံးလို့ရှိရပြီးတော့ DMARDs တစ်ခုခုအဆင်ပြေမဲ့ဟာကိုကြောင်းပေးလိုက်တယ်ပြီးတော့ anaphylaxis မှာဆိုရင်တော့epinephrine ကိုအရင်ပေးရပြီးတော့မှပြီးတော့မှလိုအပ်မှ steroids ကိုထည့်ရပေါ့နော် steroids ကပင်ရည်မှာလိုလို့ရှိလဲဆိုရင်တော့ဒီ shock က anaphylaxis ကတက်တာမတော်ဘူးပေါ့နော်ပြီးတော့ bronchospasm တွေလည်းရှိနေပြီပြီးတော့ခါကျတော့ patient မှာ no asthma လည်းရှိနေတယ်ဒီ anaphylaxis ရဲ့ signs symptoms တွေလည်းသက်တာမသွားသေးဘူးเนาะအလိုအချိန်မှာဆိုရင်ဒီ glucocorticoids တွေကိုသုံးမယ်ပေါ့เนาะဒီမှာဆိုရင် methyl bread လည်းသုံးလို့ရတယ် hydrocortisone လည်းသုံးလို့ရတယ်ပေါ့เนาะအဲဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲတေချာနာထောက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်